ပြထားလေးကတော့ကောင်းဝင်ဒီဇိုင်းတလေးပါဒီကောင်းဝင်လေးဆိုရင်အတွက်ဒူဖုန်းလေးဒီဇိုင်းလေးပေါ်ပေးထားပါတယ်ရှင်ဒီမှာသုံးပေးထားတဲ့အသားလေးကကြတော့ဒီပြောင်လေးဆိုရင် ID1 ဆွဲသားဆင်လေးသုံးပေးထားပါတယ်ဒီအဆင်လေးကိုတော့ ANC လေးနဲ့တွဲပြီးတော့ချုပ်ပေးထားရသေးပါရှင်ဒီရောက်ကတော့ဒီလိုပြောင်လေးဆိုပေမဲ့တင်လေးကိုလည်းဖုံးအောင်လို့ဒီလို ANC လေးနဲ့ဒီဇိုင်းလေးလည်းပေါ်ပေးထားပါတယ်ရှင်တက်ခက်လေးဆိုရင်လည်းလက်အဝဲကားလေးသုံးပေးထားတာပါဒီဒီဇိုင်းလေးဆိုရင်လည်းဝေးရတဲ့အခါမှာအရင်ပေါ်ပါစေရမလို့အများကြီးပြပါအောင်ရှင်ကျေးဇူးများကြီးတင်ပါတယ်